truyện cổ tích Việt Nam. Iyama mau lau. Đặc khá rộng à. Chief A.R. lô khó rè anh lì nè mà. Tìm mì anh yào nì thang chá thật đi. Nè mẹ đáy mà bè. Thì anh lì gà rò Mr. Chief yè anh lì bà. Đã gà rò Mr. Chief bà. Mr. Chief gà yên xích đủ thật đẹp tụt dạ bà. Bà lô ẩm yên xích đủ nì à lê xù rò. Kè. Hey, Daddy Tao. Hey, but you are new. Can you put a tang in the lule? Hello, Sebisi Bane. Nasa, I was such a little devil to Fanny Avano. That's so nilo near Sule. I am pure Niaga. Mama, maybe Maho. Mahola. I don't say that, but I hate. I don't build a mahoba, who hate. Oh, pay I eh? Nakalele ain't it enough to 20? Nila de a choco talisama. Do name a joey. Nimbari la pioni aleha. Nit that jay neve. Ninjaka. Nakani laubi. How day? Nit that jay ne. Mister Chi, the nino, the napuni aneve. Joey got Naru at that Jabu down, changing my mob. Minor Tijala, Mr. Shivka, Naru Gumujoy, the Saint Toby, the native Pinny Dale. Hey, Daga Alumaho Babu. Come on in, Mr. Chief. Minor, Mr. Shivka, then a little danger be made. Say Tali Yaro. Yen Lunia Mare. How dare a dear man call me not say Tema, Polo Lane him Lesura, but two mamma Tina and Jau. Dejaro, Gue. Lajaro. Manessa Sajazuli. Tammy. Oh, Dama Mare, Miss Tachi. Tamine, a two Joey van Manessa like Salu Yamana Mimluba. อย่าช้ามาเลยจิสยาลีเยตะมี้อะตันเนี่ยอันนี้เนี่ยจักกะเจนทาไม่ได้โหลวะตีจาราปอตูก็ขอลุยาบาเดทีมีดาสุเรกะอะอยากเชิญสีไดงะอะเยบาบาเดปิกิกะมิสเตอร์ชีฟโกฉิเดตูกะมิสเตอร์ชีฟเนี่ยไม่ดูมิสเตอร์ชีฟกะอเมยที่เอาแทนนี่ดะบีอะยาอาลงโกตูบาตาไนเนโลทินทาเดเปโดงกะมาตูมะอกุนี่ไม่ต้องแกบูมิสเตอร์ชีฟกะ ဘာလို့ကလေးတွေကိုမုန်းတာလဲလို့ပီကီကအသိချင်နေရဲ့အမန်ကတော့မစ္စတာချီဖ်ကကလေးတွေကိုမမုန်းပါဘူးသူကလူတွေနဲ့အတူမနေချင်တာပေါ့တွေ့ရတဲ့အတိုင်းပဲကင်နရီဒက်ကီပီကီဝက်ကတ်ဆန်နဲ့ဘဲရိုအားလုံးကိုမစ္စတာချီဖ်ကမွေးစားဖို့ကိုလက်ခံထားတာပါဒါပေမဲ့မစ္စတာချီဖ်ကတော့တယောက်တည်းနေရတာကိုကြိုက်တယ်သူ့ကိုပြောရင်သူပြန်ပြောမှာကအိုးထားလိုက်ပါ လူတိုင်းကအကူအညီလိုနေကြတာမဟုတ်ဘူးငါလိုတန်ပါတဲ့သူမျိုးတွေဆိုရင်လူတိုင်းတဲ့အရှိရောက်နေပြီးတော့တယောက်တည်းဘာမှမစိုးအားလုံးလုံနိုင်ကြမှာပဲအကုန်လုံနိုင်တယ်အင်းရှင်တော့မားနေပြီတနေ့တော့လူတိုင်းကသူ့ဟာနဲ့အတူအရေးပါတယ်ဆိုတာရှင်သိလာမှာပါတကယ်တော့တယောက်တည်းမရှင်းတန်နိုင်ပါဘူးအားလုံးကဘေးမှာတစုံတယောက်ကိုတော့လိုအပ်လာမှာပါပဲလေအင်းကလေးတွေမကပါဘူး Mr. Chief ma, chat chow gong, queen a gong, chong tong gong ne, nali gong shi bai. Mr. Chief dwe, same gong si agaro. Alunga chief in yama, a tu ni tang jara bawe. Ah, mali. Ah, gong yo gua. Hello, sir. Chuna kuni bibia jay. Ma'am, kuni bimelo. Papian Domolo, Mamma may be a Pamma, you go lay. Madame, sir. Pelini got bay on it. Palo Sabian Domale, Takasa to deliver. Pamma, la Camia, who go lay. Mintacuro, Pian Domave. Time it, Palatilla, Aha, Pazutio Siama, Acuni Domlo, Pamma, Pian Bezia, Malobu. Mintuaro, Tetum, Nabiore. 抓牢喽
ထက်တာနိုင်မယ်ထင်နေသေးတယ်ဒီကောင်းလေးကမစ္စတာချီထင်မထားရည်တော့ဖြစ်လာပါတော့မယ်အဲဒီကစိုက်ခင်းထဲမှာပြောင်းမှုပုံပြောင်းထားတဲ့ဘရူနီလို့ခေါ်တဲ့လေခွင်းကြီးရဲ့သခင်ရှိတယ်ဘရူနီကဒေသမားတွေရဲ့ကောက်နှံတွေကိုကူညီပေးနေရဲ့နှစ်သားတယောက်ပေါ့တခြားနှစ်သားတွေနဲ့မတူဘဲဘရူနီကအေးစိနေရတာကိုကြိုက်ပြီးလူအမြင်မခံချင်ဘူးတဲ့ကဘာပေါ်မှာ နေပောင်းရချင်းနေလာပြီးအသက်ရလာတဲ့ဘရူနီကမစ္စတာချီရဲ့ရင်ဆိုင်နဲ့အပြုတ်မှုကိုစိတ်နှောက်ယှက်ဖြစ်နေတဲ့အိုးကလေးကိုဘာလို့ဒီလိုများရင်ဆိုင်ပြောလိုက်ရတာလဲဘသူကကလေးစိတ်လဲဆိုတာအသိသာကြီးပဲဖြစ်ကဘသူမှမလိုဘူးထင်နေရပါဟုတ်လားငါတို့ကိုပြရမယ်အင်းဒီလိုလို့ကောင်းမဲ့ပုံပဲဟေကရေတီဂရီတူ โอ้สุเปียวถ้าตุ้ยมาเว้ยงารู้มုံลาอูฤคู่ก็รอมาเว้ยไม่ปุ๊ดตั้วแกอเมียนตั้วคู่มาเว้ยปุ๊ดตั้วเว้ยจม้าไม่นี่ดาโอ้ရှင်ก็รอดีเนี่ยมาอตอซုံးเว้ยดีไอ้มาရှင်ไม่ရှိเนาะบ่ามาลุกไหนมาบ่ห่อดอกอูฮะงาติบาเด้งาติตะไอ้ลงสาวกูเตี่ยวแท้เนี่ยลุกไหนเด้อ้าน้องนี่มารอทุยถ่ายไอ้ไตเว้ยมิสเตอร์จีฟก็ မုံလာဦးတွေတွားခုပါတော့တယ်ဒါကလယ်သမားတွေအတွက်လုံနေကြတိုင်းပါပဲမစ္စတာချီကသူစိုက်ထားတဲ့မုံလာကင်းကိုကြည့်ပြီးကိုဘာသာကိုသဘောကျနေရပါတော့သူကစပြီးတပင်ချင်းစီဆွဲနှုတ်တော့တပင်ချင်းစီကျွတ်ထွက်လာကြတာပေါ့မစ္စတာချီကခွေးနဲ့ဂျင်းနဲ့နေရပါတော့နောက်တော့ခုနှလုံးမြောက်မုံလာပင်စီကိုကင်ပြီးဆွဲနှုတ်လိုက်တယ်သူနှုတ်တယ်သူဆွဲတယ်သူဆွဲတယ်အာ ဒါတော့ကောင်းပါတယ်မုံလာဦးပဲသူကလက်နှစ်ဖက်ပါတုံးပြီးဆွဲနှုတ်တော့တယ်ဟဲ့ဘာလို့မတော်လာတာလဲမစ္စတာချီကသူ့အိမ်ဘက်ကိုလှမ်းကြည့်လိုက်တယ်သူဘာလို့တော့မယ်ဆိုတာကိုသူ့ဘာသာသူတော်မယုံနိုင်ဘူးဘာပြောတယ်ယောက်ျားတကယ်ပြောနေရလားရှင်ကကျမအကူအညီလိုတယ်မဟုတ်ဘူးဆိုလိုတာက ဟုတ်တယ်ဒါကမတူဘူးလေတည့်ရမလားငါတို့ဒီကောင်းပါတယ်မုံလာဦးကိုခူးနိုင်မို့လို့ရမစ္စတာချီကသူ့ရဲ့လက်ကလေးတွေနဲ့မစ္စတာချီကိုခိုင်းထားလိုက်တယ်သူတို့တူမုံလာဦးကိုနှုတ်ဖို့အသင့်သင့်ဖြစ်နေပြီအဲတင်မဲလားတင်းနဲ့တော်လာပြီလာပြီလေမယားနီအောင်လုံး အားကုန်တုံးပြီးတဲ့ရင်စွရင်းနဲ့နှုတ်ပေမဲ့မုံလာဦးကတော့သူတို့အားကုန်နေပြီနှစ်ဖူးကလည်းချွေးစည်းတွေကျလာနေပြီအိုးဒါကငါတို့ဘာသာလုပ်ဖို့အရန်ခတ်နေပြီခဏလေးငါအကူကြီးခေါ်လိုက်အောင်မယ်ကနော်အိုးခုထိန်မာတော့မှအတားအုံးမလို့လားဒါကိုနှုတ်ဖို့အကူကြီးလိုတယ်မလားရှင်တယောက်တည်းနဲ့အကုန်လုံးလုပ်လို့မရနိုင်ဘူးပြီးတော့ငါကအားလုံးကိုခေါ်ဖို့ပြောချင်တာပါ ဒီမုံလာဦးကိုနှုတ်ဖို့အားလုံးရဲ့အားတွေလူတွေလို့ထင်တာပဲဟာမစ္စတာချီဖ်ကအဲ့လိုကြားလိုက်ရလို့ဝမ်းသာသွားတာပေါ့ဒီမုံလာဦးလေးကငါယောက်ျားကိုသင်ခန်းစာအကြီးကြီးပေးသွားနိုင်တာပဲထူးဆန်းလိုက်တာမစ္စတာချီဖ်ကဘက်ကီတက်ကီကင်နရီဝက်ကဆန်နဲ့ဘဲတော့ကိုအတူတူမုံလာဦးနှုတ်ဖို့ခေါ်လာခဲ့တော့လေသူတို့အားလုံးက မစ္စတာချီဖ်ကသူတို့ကိုအကူအညီတောင်းတာကိုအံ့ဩနေကြပြီသူတို့ကိုအထင်ကြီးသွားအောင်လုပ်ရမယ်လို့တွေးနေကြတာပေါ့သူကတကယ်ပဲကျွန်တော်တို့အကူအညီတောင်းတာလားမစ္စတာချီဖ်ဟုတ်တာပေါ့နောက်ဆုံးတော့ကဘာပေါ်မှာတယောက်တည်းနေလို့မရဘူးဆိုတာသိလာပြီလေဘာလို့အတင်းပြောနေကြတာလဲလာကြခဏလေးပါဂျိုဝီကိုရောဘယ်လိုလုပ်မှာလဲသူကတော့တုံးမရဘူးသူ့ကိုတားရဲလဲပါငါတို့အားကုန်ထုတ်တုံးဖို့လိုတယ်ကန်နရီကဂျိ
Tacky, Piggy, Wagasan, Penny, Nasunga, Canary, Kaliri, Alunga, Tansy, Yanibi, Tiago, Dio, Kaintajare, Alo, Du, Mona, Ugo, Swaby, Navy, No Jaime, Mama, come on, Boo. Okay, Nasuano Yabi, Tiago, Apiana, Dome. Oh, Yaja, and Loma Lobane. Palo Bule, Maru Adonale, and Lagabe, Timona Uga, Tranama, Boo. Shall I just go?
င်းပြောတော့အားလုံးရဲ့အားတွေလိုအပ်တယ်ဆိုအခုတော့ဂျိုဝီလေးကမကူညီပေးလိုက်ရတော့ဘူးလေဂျိုဝီသူကထွက်ကလေးပဲငါတို့ကိုဘာလို့ကူညီနိုင်မှာလဲတကောင်နဲ့ဆိုရင်တော့မကူညီနိုင်ပေမဲ့အားလုံးအတူတူပဲဆိုရင်တော့ဘယ်ပြောနိုင်မလဲမစ်ချီဖ်ကချစ်အပိုင်းလေးတွေကိုဂျိုဝီပစက်ထဲကိုထည့်ပေးလိုက်တယ်ပြီးတော့ဂျိုရဲ့အဆုံးနေရာမှာပေးလိုက်တယ်ညံကောင်းတဲ့ကြက်ကလေးဂျိုဝီကဂျိုးကလေးကိုတွားနိုင်မဲနေအောင်ကြိုက်ထားပြီးကူညီပေးဖို့အစဉ်သင့်နေလိုက်တာပေါ့ချစ်မိသားစုကလေးတွေအားလုံးပြင်ကြက်ကလေးပါမုံလောက်ကိုဆွဲနှုတ်ပြီးနှုတ်ကြတဲ့အခါနော်ဆိုမုံလာဟုတ်ချွတ်ထွက်သွားပြီးမြေကြီးပေါ်ထွက်လာပါတော့တယ်။မြေကြီးပေါ်ကမုံလာဟုတ်ကိုကြည့်ပြီးအားလုံးကအံ့ဩနေကြတာပေါ့။ရှေးငါတို့လုံးနိုင်ပြီ။အားလုံးတို့လုံးနိုင်ပြီ။ညိုးရှေးအားလုံးတို့လုံးနိုင်ပြီ။အားလုံးအားလုံးနိုင်ပြီ။ကလေးတွေအောင်ပွဲခံနေရအောင်ကြည့်ပြီးမထင်ထားတာတွေဖြစ်လာခဲ့တယ်။မစ္စတာချီဖ်ကပြုံးနေခဲ့တယ်။သူကလေးတွေကခုန်နေကြတာကိုပထမဆုံးတွေ့ပြီးပျော်ရွှင်နေခဲ့တာပေါ့။ရှင်ပြုံးတာကျမမြင်လိုက်တာလားယောက်တာ။ငါတို့ဘဝအတွက်သင်ခန်းစာအကြီးရလိုက်တယ်မိမရေ။ငါတို့တွေတယောက်ချင်းစီကအေးပါပြီးတယောက်ချင်းစီတိုင်းမှာလုံနိုင်တာတွေရှိကြတယ်။အားလုံးအတူလုံနိုင်ပြီးအားလုံးအတူအောင်မြင်နိုင်တယ်။အဲ့ဒီညာကျေးဖြစ်အင်ဂီယာလေးတွေမှာအားလုံးကမုံလာအုပ်စုပြုတ်တော့ပြီးဘိုက်ပြေနေကြတော့တာပေါ့အားလုံးကပျော်ရွှင်ကြည်နဲ့နေကြတော့တယ်တင်းကျက်ပြီးဖြောစရာမကောင်းတဲ့ Chief Engineer ကအခုတော့ပျော်ရွှင်ချမ်းမြေစရာအပြည့်နဲ့ Engineer လေးဖြစ်လာခဲ့ပါပြီ